Minglamashin, Molly Wadane, Salavira, Nunjamu Uzi Tanagani, Autovala Nasakone, Digni Nina Konanai, attain Topian like the Ringo Jinya Bamashin. Gubli Pilabine, Pingala Pilo, Tama Numa, Tain Tin Tema, Tain Turanibi, Tamingala Pilori, Taining a Pitoni Bame. Digni Niti Kamanjagaro, Taninai Dainti Dazi, Niasse, Bakutai Dazi, Shangonai Dazi, Eari Dainti Dazi, Shantine, Tamine, Mubineruri, Niazene. တိုင်းဒေသကြီးနယ်ပြည်နယ်တွေနေရာကွက်ကြားမှုထိချုံရပါမယ်ရှောင်းရယာနှုံးပြဖြစ်ပါတယ်မြမပင်လေပြင်းတွင်လိုင်းနေငယ်မှလိုင်းတင်တင်ရှိပါမယ်လိုင်းမြမမြမကံရံတရှောင်းနယ်ကံလုံးပင်လေပြင်းတွင်လေးပြီမှခုနှစ်ပြီခန့်ရှိနိုင်ပါတယ်နောက်နေ့အတွက်ခမန်းကြကားတော့နေပြည်တော်ပုဂံတိုင်းဒေသကြီးရှောင်းကုန်းတိုင်းဒေသကြီးအေရီတိုင်းဒေသကြီးတနင်္လာနေ့တိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြ
ဒီကနေ့ညနေထိခမ်းမန်းစကားတော့နေရာကွက်ကြားမှုထိချုံရပါမယ်။ရွှေရံရံလုံးပြည့်ဖြစ်ပါလိမ့်ရှင်။